ပရိသတ်တို့အားလုံးပဲမင်္ဂလာပါရှင်ဆယ်လီဝါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ယခုခါမှာတော့ပရိသတ်တွေရဲ့အချက်တော့အစိုးရတတတနဲ့စီးပွားရေးလုပ်ငန်းရှင်အေတင်ကိုတို့ရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ဖြစ်ပါတယ်ရှင်အစိုးရတတတဟာမြန်မာနိုင်ငံမှာနာမည်ကြီးလူကြိုက်များပြီးအောင်မြင်မှုတွေရရှိခဲ့တဲ့သူပဲဖြစ်ပါတယ်။အစိုးရတတတဟာအခုလိုဆိုရင်အနုပညာအလုပ်တွေကိုရပ်နာထားတာကြောင့်ကြားခဲ့ပါပြီ။အနုပညာအလုပ်တွေရပ်နာပြီးစီးပွားရေးဘက်ကိုစောင့်ရှောက်အလုပ်ကိုင်းပြီးအောင်မြင်မှုတွေလည်းရခဲ့ပါတယ်။အခုအခါမှာတော့သူမရဲ့စီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးပြဿနာကြီးကြီးမားမားတက်လာခဲ့ပြန်ပါတယ်။အဲဒါကတော့သူမဦးဆောင်ပြီးလှုပ်ကိုင်းနေတဲ့ရွှေတူးဖော်လေးလုပ်ငန်းမှာရင်းနှီးမြှုပ်နှံမှုတွေလုပ်နေတဲ့စီးပွားရေးလုပ်ငန်းရှင်အေတင်ကိုနဲ့ပဲဖြစ်ပါတယ်။အေတင်ကိုဟာလို့ရှိရင်လွန်ခဲ့တဲ့နေ့တွေကသူ့ရဲ့သားနဲ့အမျိုးသမီးတူညစ်ဆွမ်းပြဿနာတက်ကြရမှာသူမရဲ့အပြောဆိုကြမ်းတမ်းမှုတွေကြောင့်လူတွေတိလာခဲ့တဲ့သူပဲဖြစ်ပါတယ်။အေတင်ကိုကတော့အစိုးရတတရဲ့ရွှေတွင်တူဖော်ရေးလုပ်ငန်းမှာရင်းနှီးမြှုပ်နှံရမှာအမျက်မရတဲ့အပြင်အရင်ပါပြတ်မပေးလို့တရားစွဲဆိုပြီးပြဿနာတက်နေကြပါတယ်ဆိုတဲ့အကြောင်းတွေကိုတင်ပြပေးလိုက်ရပါတယ်ရှင်။